ဟာလေလုယာဟာလေလုယာကျွန်တော်ဘေးပညာသူနဲ့ယေရှုရဲ့ကောင်းမွန်လေးကောင်းမွန်နှုတ်ဆက်ပေးပါဦးမင်္ဂလာပါလို့အတူတူနှုတ်ဆက်ရအောင်တခုလောက်ထပ်ပြောပေးပါဦးဒီနေ့ကသင်ကောင်းကြီးထူးရှယ်ခံစားရမယ့်နေ့ဖြစ်တယ်လို့ပြောရအောင်အာမင်ဟာလေလုယာဖျားရှင်ကောင်းမြတ်ပါတယ်အာမင်ဟာလေလုယာကျွန်တော်အခုချိန်မှာတော့အတူတူကရှိရနေတဲ့တီးတီးကနေမတ်တက်ရက်ရက်ထိုကောင်းမြတ်တဲ့ဖျားရှင်ကိုချီးမွမ်းဖို့ရကိုးကွယ်ဖို့ရထိုက်တန်သောဖျားရှင်အတူတူကအားရပါရချီးမွမ်းကိုးကွယ်ရအောင်လို့အားလုံးကိုခေါ်ပိတ်ခြင်းနဲ့အသက်ရှိသူပေါင်းဆက်တဲ့ချင်းနဲ့တို့ကအားရပါချီးမွမ်းကိုးကွယ်ရအောင်Hallelujah
တို့ကအာရပါတို့ကဝင်ခံရင်းနဲ့ hallelujah ဆိုရင်အာရပါအခြေဆုံးသောတန်တဲ့ထုံနာမကိုတို့ကအော်ခိလျက်ချီးမွမ်းရအောင် 1 2 3 hallelujah ဆက်ချီးမွမ်းရအောင်အထံတော်ဒီတော့နှလုံးသားတွေသောတော်ခွင့်ထားရအောင်ဒီတော့နှလုံးသားရဲ့စာငချီကျွန်တော်ညော်လင့်ခြင်းရကိုသူများရှိမှသူတို့ပြောရအောင်နှလုံးသားတဲ့ကံတန်းတန်းရှာအလားပါဆုံးသောခင်မြတ်လားမြင့်ချင်းတွေသူတို့ရောက်ပါဒီတော့ကကြည့်ရဲ့ကောင်းဆုံးရာတခင်ရဲ့ချင်းနဲ့နိုင်ချီBe nai na po ti da A song sa me A nai sa me Kei che tui go Na long ta te Chi mua ni me Ne ja A tan to ma Ne ja do ye ha A pi ka pa ma Ne ja do ye tham te A song Papa,
Yeah.
miré, Yonji Jin, Abdiwa Shiba De, Mapje Pute, Shari De, Kuro Trime, Lonai De, Pita De, Good day, good day, good day.
တသိခြင်းပြနေပြီအဆုံးလေးဆုံးသောသခင်ရဲ့မျက်မှောက်တော်ထဲမှာအရာအားလုံးဖြစ်ပြနေပြီအာမင်ဟာလေလုယာသက်ရှင်သောဝိညာဉ်တော်ဖျားကိုရောကိုယေရှုထင်းနေကိုရောရဲ့တဆွမ်းချစ်ကိုသာသမီတို့ယုံကြည်တယ်ကိုရောဒီရခသိန်းကိုတဆွမ်းသောဖျားအရာအားလုံးကိုကိုရောဒီပိုင်သားအုပ်ဆိုးတော်မူသောဘုရားဖြစ်လို့ကိုရောကိုယေရှုတင်နေအဖဘုရားနာမတော်ကိုချီးမွမ်းနေဘုန်းကြီးချင်းဂုံပြူချင်းချီးမွမ်းခြင်းအလုံးစုံကိုရောကိုပြန်လည်ပေးအပ်တယ်ကိုရောတပါးတိသားလေးချီးမွမ်းခြင်းကိုယ်အွယ်ခြင်းကိုခံတိုက်သောဘုရားသခင်ဖြစ်ကြောင်းကိုဝေခံလျက်အတူတကွာယေရှုတော်ပေါင်းကိုချီးမွမ်းတဲ့အခါသာသမီတို့ကိုကယ်တင်တော်မူသောကယ်တင်ရှင်ယေရှုခရစ်တော်ဘုရား၏မြတ်သောနာမ၌ယေရှုတော်ပေါင်းကိုအတူတကွာဝေခံကြွေးကြော်ချီးမွမ်းကိုယ်အွယ်ကြပါလေအဖဘုရားသခင်Amen, amen. Y'all see that? Y'all see too bad.